အခုတစ်ခါကျွန်တော်က LAMP lamp stack server ပေါ့နော် lamp server မှာ L က Linux A က Apache M က MySQL MySQL ပေါ့နော်ပြီးရင် PHP ဒီနေရာမှာကျွန်တော်က PHP ကို CentOS version 8မှာ install လုပ်ပြသွားမယ်ပေါ့နော်တခြား CentOS 7တို့ဘာလို့မှဆိုလို့ရှိရင်တော့ procedure မတူဘူးပေါ့နော်အဲ့ကြရင်ကျွန်တော်တို့ကကိုသုံးတဲ့ Linux distro ဘယ် Linux ကိုသုံးလဲဆိုတာကိုမူတည်ပြီးတော့ Google မှာရှာကြည့်ရမယ်ပေါ့နော်ဥပမာဆိုလို့ရှိရင် how to install PHP on Red Hat how to install PHP on CentOS 7 သို့မဟုတ်8 how to install PHP on Fedora how to install PHP on Ubuntu ဒါမျိုးရှာပြီးတော့ကျွန်တော်တို့သွင်းရမယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်က CentOS latest နောက်ဆုံး version ဖြစ်တဲ့ version 8နဲ့တည်ယူပြသွားမယ်ပေါ့နော်အဲ့တော့ကျွန်တော် CentOS server ထဲကိုဝင်မယ် SSH root at 192.168.5.101 ဒါကို server IP ကိုဝင်ပေါ့နော်ကျွန်တော်လည်းတူချင်မှတူမယ်50145ဒါကျွန်တော် custom သတ်မှတ်ထားတဲ့ port number ပေါ့နော်22ကိုကျွန်တော်ပြောင်းထားတာပေါ့ okay ရောက်သွားပြီအဲ့တော့ procedure notes လေးကျွန်တော်ထုတ်ထားတယ်အရင်ဆုံးဒီ command ကို run ပေးရမယ်ဒီနေရာမှာ DNF အစား yum လို့သုံးလဲရတယ်ပေါ့နော် yum install လဲရတယ် DNF လဲရတယ်ဒီ DNF command ကကြတော့ CentOS 8မှာ version 8မှာစပြီးတော့ပါလာတာပေါ့နော်အဲ့တော့ run မယ်DNF လို့သုံးတာတော့ပို့ပြီးတော့အကောင်းဆုံးပေါ့နော် standard ဖြစ်တာပေါ့ဒါ DNF နဲ့တွင်းဆိုတော့လေ DNF နဲ့တွင်းလိုက်စောင့်ရမယ်နော်အားလုံးပေါင်း43 43ခုတောင်ရှိတယ်သူက PHP နောက်ဆုံး update version ကိုတွင်းမှာပေါ့နော်โอเค complete ဖြစ်သွားပြီနောက်တစ်ဆင့်သွားမယ် CLEAR နောက်ဆင့်က module list PHP module တွေကို list ထုတ်ပြီးကြည့်တာပေါ့နော် control shift V paste လုပ်ချင် control shift V ပေါ့နော်โอเคဒါဆိုရင် PHP version string version တွေပေါ့7.2 PHP ဆိုတာဘာလဲဆို PHP scripting language web development တွေမှာသုံးတာပေါ့နော် website တွေ web application တွေရေးတဲ့နေရာမှာသုံးတယ်နောက်တစ်ဆင့်သွားမယ် TF module reset PHP control shift V okay complete ဖြစ်သွားပြီအဲ့တော့နောက်တစ်ဆင့်သွားမယ်ကိုက 7.3 ကိုသွင်းမှာဆိုရင်ဒီ command ကို run ကိုကနောက်ဆုံး version က 7.4 เนาะ 7.4 ကိုသွင်းမှာဆိုရင်ဒီကောင်လေးကို copy လုပ်7.4 y ကိုနှိပ် enter ခေါက် okay complete ပြီးရင်ဒီကြတော့မှသွင်းမယ် PHP ရဲ့အခြေခံ package တွေပေါ့နော်ရှင်းမဖြစ်လိုရတဲ့ package တွေအများကြီးရှိတဲ့ PHP package တွေဒါပေမဲ့ဒါက
machine ဖြစ်လိုအပ်တဲ့အခြေခံ package တွေပေါ့ while နဲ့ enter ခေါက်internet line မြန်လို့ရှိရင်ခဏလေးနဲ့ပြီးမယ်ပေါ့နော်ကျွန်တော်က10 megabyte line ကိုယူတာ10 meg line ပေါ့နော်ဒါကိုယူထား20 meg တွေပါဆိုရင်တော့ဒီနဲ့ပုံမြန်မှာပေါ့ while နဲ့ enter ခေါက်ဒီလိုအပ်တဲ့ package တွေကိုတွင်းတာ dependency တွေပေါ့နော်package အားလုံးပေါင်းတွင်းရမယ်ဟာ30ရှိတယ်ပေါ့နော် okay complete ဖြစ်သွားပြီ PHP နဲ့ပတ်သက်တဲ့ essential package တွေကိုတွင်းလို့ပြီးသွားပြီပြီးရင် php.fpm PHP process manager ပေါ့နော်ဒီကောင် enable လုပ်ပေးရCtrl Shift enter okay enable ဖြစ်သွားပြီပြီးရင်ဒါကဘာလဲဆိုတော့AC Linux နဲ့ပတ်သက်တဲ့ content ပေါ့နော်ဒါကိုသွားပြီးတော့သတ်မှတ်ပေးရမယ်ဘယ်ရောက်မှာလဲဆိုတော့ Apache install လုပ်တော့က website ရဲ့ code တွေ web application code တွေကို default အနေနဲ့ဘယ်ထဲမှာထားလဲဆိုတော့ file က www အောက်ထဲမှာထားရတယ်ပေါ့နော်အဲ့တော့အဲ့ directory ကိုတက်ရောက်မှုရှိအောင်လို့http web server နဲ့ပတ်သက်တဲ့ content ကိုကျွန်တော် AC Linux မှာရေးပေးရမယ်ပေါ့နော်ဘယ် command လဲဆိုတော့ chcon ဆိုတဲ့ command နဲ့ t က type ပေါ့နော် r က recursive file က www အောက်မှာရှိတဲ့ char folder တွေကိုသူတက်ရောက်သွားမယ်ပေါ့နော် label သွားထိုးပေးရမယ်ထိုးပေးမယ် Ctrl Shift V enter invalid agreement Accidents ကိုတစ်ချက်ကြည့်လိုက်မယ် gd get enforc get enforcing mode နဲ့ run နေတယ်နော်သူကကြတော့ rw ပေါ့နော် rw အဲ့ဆိုရင် Accidents label ကိုကျွန်တော်ကြည့်လိုက်မယ် -ld zg ဒါတွေဖြစ်တဲ့အတွက် d ထဲတာပေါ့နော် file က wwwဒီမှာရှိပြီးသား httpd sit content t ဒီမှာကျတော့ httpd sit rlu content t ကမရှိတဲ့ဟာဖြစ်နေ rlu ကမရှိဘူးပေါ့ဒီမှာသူကပြတယ် cannot access the httpd sit rlu content t ရအဲ့ဆိုရင်ကျွန်တော်တို့ httpd sit content t အတိုင်းပဲထားလိုက်မယ်ပေါ့နော် okay ပြီးရင် php ကို affect ဖြစ်သွားအောင် web service နဲ့ဒီ web server နဲ့ PHP နဲ့တွဲမိသွားအောင်ပေါ့နော် affect ဖြစ်သွားအောင် web server ကို restart ပေးမယ် systemctl restar restart httpd ဒါက red hat sunOS fedora မှာအကယ်၍ ubuntu ဆိုရင်တော့ ch apache 2ဒါမျိုး restart လုပ်ရတယ်ပေါ့နော် httpd okay ဒါဆိုရင်ကျွန်တော်တို့ PHP ကို sunOS version 8မှာတွင်းလို့ပြီးသွားပြီပေါ့နော်ဒီကောင်မလိုတဲ့အတွက်ဒီကောင်ပြန်ဖြုတ်လိုက် okay
အဲ့တော့တခြား Red Hat 7တို့ Sunware 7တို့ Ubuntu တို့မှာဆိုလို့ရှိရင်เนาะ procedure ကိုကျွန်တော်ပြောသလို Google မှာရှာလိုက်ပေါ့နော် how to install PHP on Sunware 7 သို့မဟုတ် Ubuntu ဒါမျိုးရှာလိုက်ပေါ့နော်ဒီပညာသမားဖြစ်လာရင်ဒီပညာလောကထဲဝင်မယ်ဆိုရင်တော့ကျွန်တော်တို့ဒီ procedure တွေကိုအမြဲတမ်းအလွတ်ကျက်မထားနိုင်အောင်မှတ်စုလုပ်ပြီးတင်ထားရင်တော့မှကြာလာရင် version တွေပြောင်းသွားလို့ရှိရင်ဒီ procedure တွေကအသုံးဝင်တော့အဲ့တော့ update procedure ဒီဘယ်မှာပဲရှိတယ်ဆိုတော့ online မှာပဲရှိတယ်ကျွန်တော်တို့ဒီ Google ကိုအသုံးပြုနေရမယ်လို့ပြောရင်လည်းကျွန်တော်ရဲ့ video record ကိုခံရပြစေเนาะအားလုံးအဆင်ပြေပါစေ